ပြင်းများကိုရက်တန့်ချွင်ကင်းကစားလိုက်ကြရအောင်ဒီကစားနည်းကကလေးရည်အနေနဲ့စနစ်တကျပုံပြင်တစ်ပုတ်ပြောတတ်အောင်သင်ပေးမှာပါကလေးရည်ကစားနည်းစင်မှာအဓိကစကားလုံးတွေသုံးပြီးပုံပြင်ဆက်ပြောထားတဲ့သူတွေရဲ့စွမ်းရည်ကိုလေ့လာပါတသားမမီးတွေကိုလူဦးရေတူတဲ့အဖွဲတွေခွဲခိုင်းပြီးအစာပြုအာမှာပါကလေးတွေအနေနဲ့အတူတူပူပေါင်းပြီးပုံပြင်တပုတ်ရဲ့အစာကိုဖန်တီးဖို့ကူညီပါသူတို့လေးတွေအနေနဲ့ဇက်အခင်ချင်းဇက်ကောင်တွေလူစိုးတွေနဲ့ဇလန်းအစာအကြောင်းကိုဆွေးနွေးတိုင်ပင်ပါအကြံဉာဏ်ရလာပြီးတဲ့အခါတက်ဆိုင်ရာအဖွဲအလိုက်ပုံပြင်တွေကအတိုင်းတရုတ်ဆောင်လေ့ကျင့်ပေးပါပုံပြင်ရဲ့အဓိကကျတဲ့နေရာတွေကိုပရိသတ်တွေရှင်းရှင်းလင်းလင်းသိအောင်လောက်ရမှာဖြစ်ကြောင်းသူတို့တွေကိုသတိပေးပါပြီးတဲ့အခါသူတို့ရဲ့ဇလန်းအစာကိုအခြားအဖွဲတွေစီတရုတ်ပြဖို့အဖွဲတိုင်းကိုအလှည့်ကျလုပ်ခိုင်းပါအဲ့ဒီလိုလုပ်ပြချိန်မှာသူတို့တရုတ်ဆောင်တာကိုကြည့်နေကြတဲ့ကလေးတွေကိုရုတ်သေးလို့အော်ခေါ်ခိုင်းပါတရုတ်ဆောင်သူတွေကရုတ်သေးလို့အော်တန်ကြားရင်တရုတ်ဆောင်တာကိုရက်ပြီးကြောက်ရွံ့ကြီးအတိုင်းရက်နေရမှာပါအဲ့ဒီအခါပရိသတ်တွေကပုံပြင်ထဲမှာသူတို့ဆက်ဖြစ်စေချင်တာတွေကိုပြောပြရမှာပါဇက်ခွက်အစ်စ်နဲ့အတူကိန်းဦးဆောင်သူရဲ့ရုပ်ရှင်လို့ပြောတဲ့ကိုအဖွဲ့သားတွေကြားတဲ့အခါတရုတ်ဆောင်သူတွေကဇက်ခွက်အစ်ကိုတုံးပြီးဆက်တရုတ်ပြသွားရမှာပါပုံပြင်မှာပါတဲ့ဇက်လန့်အစပြုတဲ့အပိုင်းဇက်ရှိန်မြင့်တဲ့အပိုင်းနဲ့ဇက်ထုပ်ဖြည့်တဲ့အပိုင်းတွေပါတဲ့ပုံပြင်အဆုံးပိုင်းအထိကိုရုပ်သေရုပ်ရှင်နီလန်းနဲ့ဆက်သွားရမှာပါအခြားအဖွဲ့တွေလည်းပုံပြင်ပြောခွင့်ရအောင်အဲ့ဒီအတိုင်းဆက်ကစားပါတကယ်လို့ဒီကစားနီကခက်နေတာဒါမှမဟုတ်တိတ်လွယ်နေရင်ဒီကိန်းကိုဘလို့နီလန်းတွေနဲ့ပုံစံပြောင်းပြီးကစားနိုင်ကြောင်းကလေးတွေကိုပြောပြပေးပါဥပမာပရိသတ်တွေကကလေးတယောက်ကရုတ်သေးလို့អော်လိုက်ရင်သူ့ကိုတရုတ်ဆောင်နေတဲ့လူတယောက်နဲ့အစားထိုးပြီးတော့ပုံပြင်ပြောတဲ့လုပ်ငန်းစဉ်မှာပါဝင်ခံရမှာပါဒါမှမဟုတ်အဲ့ဒီကလေးကတရုတ်ဆောင်နေတဲ့ဇက်လန်းကိုပုံပြင်တပုတ်အဖြစ်ချရင်နိုင်ပါတယ်ဂိမ်းကစားနေစဉ်မှာသသားမမီးများဒန်းတူညီများနဲ့အကြံဉာဏ်တွေမျှဝေပြီးပါဝင်နိုင်ရပါမယ်ဂိမ်းကစားပြီးတဲ့အခါစနစ်ကျတဲ့ပုံပြင်တပုတ်ကိုဘယ်လိုပြောနိုင်ကြောင်းကလေးတွေနဲ့အတူပြန်လည်ဆန်းစစ်ပါဒါကတော့ပုံပြင်များကိုရက်တန့်ချင်းဂိမ်းကစားနည်းပဲဖြစ်ပါတယ်ပျော်ရွှင်ပါစေ